မင်္ဂလာပါရှင်ကျမကတော့ grade 11ကျောင်းသူမိုင်မြနိုးအောင်ပဲဖြစ်ပါတယ်ရှင်ကျမဒီနေ့ဖတ်ကြားသွားမယ့်သင်ခန်းစာခေါင်းစဉ်ကတော့အဖက်အယုတ်သင်ခန်းစာမှဗဒမြာပြဒနာဖြစ်စုံစမ်းကန်းစကားပြေပဲဖြစ်ပါတယ်ရှင်ဗဒမြာပြဒနာဖြစ်စုံစမ်းကန်းဗဒမြာပြဒနာဟူသည်ကထိုဝိတဟီရီမင်းကြီး၌ဖျားလောင်ကုသမင်းဖြစ်တော်မူသောအခါတကြမင်းပြည့်ရသောဗရမယသည်ထီနံလေဖောက်တော်လဲမပြောင်မပြက်အဆက်ဆက်မင်းတို့သုံးဆောင်ရာဖြစ်၍ဝိတဟီရီမင်းလက်ထက်တိုင်ရှိ၏သူဗရမယသည်ကျိုးထားရာအပေါက်အကောက်၈ပါးရှိသည်ဖြစ်၍ဝိတဟီရီမင်းလက်ထက်အထက်ကကျူဟောင်းပြက်သည်ဖြင့်ကျူဟောင်းကိုနှုတ်ပြည့်၍ကျူတက်တဲ့ချင်းကမတက်နိုင်ချင်းကြောင့်ကျူတက်၍မသုံးမဆောင်ရာဖြစ်၏ဝိတဟီရီမင်းကြီးသည်သူဗရမယကိုပြည့်တနာပြု၍မဟုတ်တဲ့ဒုက္ခမင်းကိုစုံစမ်းလို့တော့ကြောင့်အရှိမြေစကုံးရွာသားတို့ပညာရှိချောင်းကိုငါကြားသိတော်မူသည်နှင့်အညီဤပရမညာ၌ကျူဟောင်းစားကိုနှုတ်ပြည့်၍ကျူသည်တက်ကြရမည်ကျူသည်မတက်နိုင်လင်ရာဇတန်တထောင်တင့်စေဟုရာဇတန်နှင့်ပရမညာကိုပါစီနေယဝမြေစကုံးရွာသို့ပို့စီ၏ရွာသူရွာသားအပေါင်းတို့သည်သူပရမညာ၌ကျူဟောင်းကိုမြည်သို့နှုတ်ရမည်ကျူသည်ကိုကမြည်သို့တက်ရမည်ဟုမသိနိုင်ကြသဖြင့်ရှင်နီအတူမဟောတရာဒုက္ခမိန်ကိုပြ၍မိကြကုန်၏မဟောတရာဒုက္ခမိန်သည်သူပရမယာကိုမြင်လင်သင်တို့မစိုးရင်ကြလင်ပြာဤသာဆောင်ယူကြစေဟုဆို၍ပြာဤကိုဆောင်ယူစီပြီးတော့ပရမယာ၌အပဝါနှစ်ဖက်ကိုလိမ့်တုပ်ပြီးမှနူးညံ့သိမ့်မှုလှစွာသောကပလာချီကိုကျူးချစ်ပြီးလင်သူကပလာကျူးစား၌ပြာဤဖြစ်တုပ်၍ကပလာကျူးစားကိုပရမယာပဝါကျူဟောင်းစားတစ်ဖက်နှင့်တိလျက်စင်းငယ်တွင်၍ထားပြီးသောဗရမယဝတစ်ဖက်ကတရွက်ချင်းဤပိုးရများကိုစားတော့စီခြင်းကတရွက်ချင်းဤပိုးရများတို့နေရာလန်းဝ၌တိလျက်ဗရမယကိုထား၏ထိုအခါတရွက်ချင်းဤပိုးရတို့သည်ပြားဤအနံ့ဖြင့်ထွက်လာလျက်တစ်ဖက်သောဗရမယဝ၌ကျူဟောင်းစားဆွေးဆွေးကိုထွေရော၍တုတ်ထားသောပြားဤရမက်စုံတို့သည်ဖြင့်ကျူးနှင့်ပြားကိုခြာနာမခြင်းသူအလင်းကဥဝောင်းသာကြိုက်ခဲတော့စားကဗရမယာတွင်းသို့ဝင်လျက်တစ်ဖက်ကကပလာကျိုးစားသစ်ကိုကန့်ငင်၍ဝင်ခဲ့သောအပေါက်ကိုနောက်ဆုံးဆောင်ယူထွက်ကုန်၏ဤသို့အကောက်ရှိပါးနှင့်ဗရမယာမျက်မျက်ကိုကျူးတက်၍ပြီးပြီးသောမဟောတရာဒုက္ခမိန်သည်ရွာသားအပေါင်းဤဗရမယာ၌ကျူးဟောင်းကိုနှုတ်ပြည့်၍ကျူးသစ်တက်ခြင်းသည်တတိသာမဟောတရာပညာဖြစ်သည်ဟုလျှောက်ထား၍မင်းကြီးအားဆက်လီတော်ဟုဆို၏ရွာသူရွာသားအပေါင်းတို့လည်းဖျားလောင်းဆိုအတိုင်းပင်မင်းကြီးအားလျှောက်ထား၍ဗဒမြားကိုပူဆက်ကုန်၏ဝိတဟီရိမင်းကြီးသည်ဗဒမြား၌ကျိုးနှုတ်ကျိုးသွင်းအချင်းအရာပညာကုံသတ္တိကိုကြားသိရလျင်အလုံးနှစ်သက်သဖြင့်တိနကအမတ်ကြီးကိုခေါ်၍တိုင်မြင်မြဲတိုင်မြင်မြဲ၏တိနကအမတ်ဒုက္ခမိန်လည်းအရှင်မင်းကြီးဤမြားဖြင့်မဆောင်ယူသင့်သည်ပညာဆန်းရန်ရှိပါသေးသည်ငံ့တော်မူပါအောင်လို့ဟုလျှောက်သည်ဖြင့်မင်းကြီးငံ့နေပြန်၍တဖန်ပြစ်တနာတနီစီရင်မြန်၏ဤလေဖျားလောင်းအားကောင်းကြီးမင်္ဂလာတစ်ကြိမ်ဖြစ်သည်